မာလာဘဝပြက်ပြီမာလာဘဝပြက်ပြီနော်အဲ့တော့မာလာဘဝပြက်ပြီဆိုတဲ့အကြောင်းပြောမှဖြစ်ပါတယ်အော်လမ်းမောတက်လာခဲ့ကြပါကျွန်တော်ကတော့ဒီနေ့တနေ့လုံးဝမ်းသာတယ်ဘာကြောင့်ဝမ်းသာလဲတလားမာလာဘဝပြက်လို့ဝမ်းသာတာမနှက်ကလေးကဝမ်းသာတာကျွန်တော်ကြိုသိတယ်ဒီအချမ်းမက်စကောင်စီဒီဘဝစုပ်ပြတ်တက်သွားမယ်ဆိုတာကြိုသိတယ်တန်းတင်တော့ဒီကျွန်တော်တို့ဒီပြည်သူလူထုရဲ့နိုင်ငံကြီးကစားကွက်တဲ့ကိုအကြမ်းမက်စကောင်စီဒီဝင်လာမယ်ဆိုတာကြိုသိတဲ့အတွက်ကြောင့်နေသိမြန်မာကတော့ဒါမနှက်ကလေးကဒီဒါသဘောပေါက်တယ်နောက်တော့မှဒီအကြမ်းမက်စကောင်စီရဲ့အခြေအနေတွေဒီကြိုသိတယ်ပေါ့နော်ကြိုသိတယ်အကြမ်းမက်စကောင်စီအားကိုးတဲ့သူ့ရဲ့လက်အောက်ခံအကောင်တွေကဘာမှမသိဘူးနော်အကြမ်းမက်စကောင်စီအားကိုးတဲ့သူ့ရဲ့လက်အောက်ခံအကောင်တွေကတော့ဘာမှမသိဘူးဒါပေမဲ့နေသိမြန်မာကတော့ကြိုသိတယ်ဒီအကြမ်းမက်စကောင်စီမင်းအောင်လှိုင်စုံဝင်ပြည်တယ်ဒီလိုမျိုးကောင်နေပေါ့နော်နိုင်ငံတော်ကိုပုံကန်တဲ့ကောင်နေတည်ဘလို့ဘောကဇက်သိမ်းမလဲဆိုတာကျွန်တော်တို့ကကြိုသိပြီးသားဟိုးຫນွေဦးကလာຫນွေဦးတော်လည်းဆကရဲဟွာကြိုသိတာအခုကလေးကမှကြိုသိတာလည်းမဟုတ်ဘူးဟိုးຫນွေဦးတော်လည်းဆကရဲကြိုသိတာအဲ့တော့အခုကလေးမှကြိုသိတာလည်းမဟုတ်ပါဘူးဒါပေမဲ့ဒီနေ့ကတော့အကြမ်းမက်စကောင်စီမင်းအောင်လှိုင်တည်ဘောကပြက်ပြီးကောင်းကောက်စရာမရှိတာအခုသူလွတ်ထားတဲ့ဒီအာဆီယံနဲ့ပတ်သက်တဲ့အထူးကိုယ်စားလှယ်ဆိုလို့ရှိရင်ဒီနေ့မနက်နေတိမြန်မာဟာဒါဒီရေးထားတဲ့အတိုင်းပဲငကတိုင်ကိုတက်ရမှာလားဖြုတ်ရမှာလားအဲ့ဒါအဓိပ္ပာယ်အများကြီးရယ်စနေရမဟုတ်ဘူးငကတိုင်ကိုတက်ရမှာလားဖြုတ်ရမှာလားငကတိုင်ကိုတက်ရမှာလားဖြုတ်ရမှာလားဆိုတာဒါစဉ်းစားကြည့်လေသိရမလားဘလို့မျိုးအဓိပ္ပာယ်ရောက်နေတယ်လဲငကတိုင်ကိုဗာလဲတက်ရမှာလားဖြုတ်ရမှာလားကိုလိုကနိုင်ဖြစ်နေတယ်သူတို့ဘဝတွေကနော်ကိုလိုကနိုင်ဖြစ်နေတဲ့ဘဝနဲ့သူတို့တွေကရှင်တန်နေရတယ်ဆိုတဲ့အကြောင်းကိုလိုကနိုင်ဘဝတွေနဲ့ခဲသူတို့ဘလို့သွားမလဲဘလို့လုံးမလဲဘလို့ရှေ့ဆက်မလဲကဲဒီနေ့ညမှာကျွန်တော်နည်းနည်းလေးရှေ့ပိုင်းမှာနည်းနည်းပြောချင်တာတက်မတော်တွေကတက်မတော်သားတွေကဘူချုပ်တွေကကျွန်တော်တခါနဲ့ပြောချင်တယ်တက်မတော်တွေမှာရှိနေတဲ့ဘူချုပ်တွေကနောက်အခြေခံစစ်သားတွေကခင်ဗျားတို့တွေဒီအားလုံးဒီပြည်သူနဲ့ပူပေါင်းပါမြင်မြန်ပူပေါင်းလိုက်တော့နောက်မကြသေးဘူးမြင်မြန်ပူပေါင်းဘာကြောင့်လဲဆိုတော့အကြမ်းမက်စစ်ကောင်စီကိုကဘာကြီးကတရားစင်ပါဒီလူသက်သမားအကြမ်းမက်စစ်ကောင်စီကိုကဘာကြီးကတရားစင်တော့မှာဖြစ်တဲ့အတွက်ကြောင့်မြင်မြန်လေးလက်ဆောင်ကြပါအကြမ်းမက်စစ်ကောင်စီရဲ့ခိုင်းစီမှုတွေအကြမ်းမက်စစ်ကောင်စီရဲ့အတင်းဓမ္မဖိပြီးတော့မှလှုပ်ခိုင်းတဲ့အရာတွေအားလုံးကိုမြန်မြန်ရှောင်ပါတော့လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်။ဘာကြောင့်လဲဆိုတော့ဒီနေ့မှာဒီကျွန်တော်တို့ဒီတရားဝင်အတွေ့ခွင့်ရတာ NUG ကမက်ဆစ်မအောင်ပဲနော်တွေ့ခွင့်ရတာဖြစ်တယ်။အဲ့ဒါမနာမလို့မဖြစ်နဲ့နော်။ခင်ဗျားတို့အကြမ်းမက်စစ်ကောင်စီဘက်ကောင်တွေမနာလို့မဖြစ်နဲ့နော်။တကယ်နိုင်ငံတကာလူကြီးတွေနဲ့တရားဝင်တွေ့ခွင့်ရတာဒီ NUG ကနိုင်ငံခြားရေးဝန်ကြီးဌာနကမက်ဆစ်မအောင်ပဲတရားဝင်တွေ့ခွင့်ရတာဖြစ်တယ်။နော်ကျွန်တော်တို့ကပြည်သူအစိုးရဘက်ကမက်ဆစ်မအောင်ကအဲ့လိုမျိုးတရားဝင်အစိုးရအနေနဲ့တွေးခွင့်ရတယ်။နောက်လူကြီးတွေနဲ့စုံခွင့်ရတယ်ဆိုပြီးကျွန်တော်တို့တွေကဂုံစာနေတဲ့စိတ်ဓာတ်မျိုးတစ်စက်မှမရှိဘူး။ဟုတ်လား။ကျွန်တော်တို့မှကြောရတဲ့စိတ်ဓာတ်တစ်စက်မှမရှိဘူး။ကျွန်တော်တို့ကနိုင်ငံကိုချစ်တဲ့စိတ်နဲ့ပြည်သူလူထုကိုချစ်တဲ့စိတ်နဲ့ပဲကျွန်တော်တို့ဒီအကြောင်းတရားတွေကိုပြောတာပါ။နော်။ကျွန်တော်တို့မှလေဟိုအန်ယူဂျီအစိုးရကနေပြီးတော့မှနော်နိုင်ငံခြားရေးဝန်ကြီးဌာနမက်ဆစ်မအောင်ကဓာမျိုးတွေတွေးခွင့်ရတယ်ဆိုပြီးကျွန်တော်တို့မှဂုံစားတဲ့စိတ်တစ်စက်မှမရှိဘူးကျွန်တော်တို့မှမာမာနာမရှိဘူးပြည်သူလူထုစီမှာဗာလဲမာမာနာမရှိဘူးအတ္တမရှိဘူးကျွန်တော်တို့ပြည်သူလူထုကလေဒီຫນွေဦးတော်လှန်ရေးကိုပါဝင်တဲ့အခါမှာစိတ်သက်တစ်ခုတည်းရှိတယ်နိုင်ငံချစ်တဲ့စိတ်နဲ့ပြည်သူလူထုကိုချစ်တဲ့စိတ်နဲ့တစ်စက်အဲ့ဒီတစ်ခုပဲပြီးတော့ခမားတို့အကြမ်းမက်စစ်ကောင်စီကိုမကြိုက်တဲ့တစ်ချက်ကပြည်သူလူထုရဲ့အတ္တအိုးအိမ်စည်းစိမ်ကိုရန်ရှာတဲ့စိတ်အဲ့ဒီဟာတွေကိုလုံးဝမကြိုက်ဘူးလုံးဝမကြိုက်ဘူးမနစ်သက်ဘူးပေါ့နော်အဲ့ဒီစိတ်သဘောထားတွေကိုလုံးဝသဘောမကျတဲ့အထွတ်ကြောင့်ဖြစ်တယ်ခင်ဗျားတို့အကြမ်းမက်စစ်ကောင်စီကိုပြည်သူလူထုကမုန်းတယ်ဘာကြောင့်မုန်းလဲဆိုလို့ရှိရင်ပြည်သူလူထုရဲ့အတက်အိုးအိမ်စည်းစိမ်ကိုရန်ရှာတဲ့အထွတ်ကြောင့်အင်မတန်မုန်းတာဖြစ်တယ်နော်မုန်းတယ်ခင်ဗျားတို့အကြမ်းမက်စစ်ကောင်စီကိုလှဲ့လို့လှဲ့ကိုမကြည့်ချင်အောင်ကိုမုန်းတာဗျာလှဲ့ကိုမကြည့်ချင်အောင်ကိုမုန်းတာနော်ခင်ဗျားတို့အကြမ်းမက်စစ်ကောင်စီရဲ့လူသားချင်းမဆာနာတဲ့စိတ်ဓာတ်တွေမြန်မာပြည်သားဖြစ်ပြီးတော့မှလေလူသားချင်းမဆာနာတဲ့စိတ်ဓာတ်တွေအသေးပေါက်လုံးနဲ့မင်းအောင်လှိုင်လည်းမြန်မာနိုင်ငံသားပဲ
松威嘞，你妈那个大呗？看那路，咱们是讲是老个浦州的、野州的阿龙嘞，你妈比大呗？他们看那路，我见那路，哎呀，阿呆宝比蒙地多那的，哎，你妈那个大的个，你妈比都比大的个，爷爷叔叔，你妈比大的也细毛嘛，也是细毛，爷爷叔叔都吃不着阿呆宝的，阿得得了没救？不老嘛嘞，困了都没有。但是吧，明白那个我拉手卡的收音，就能如何看哪里的边？但是吧，明白那个我拉比罗嘛，骗你的收音，就能如何看哪里的？啊，酷个，看明路，明白那个他骗你的，看明路没有来收音比的，看明路过来，你妈比都比大的也行嘛，你妈比都比大的个，爷爷是米修比得撇的，抓了个米修的，因为那嘛心里的格雷都买了个得撇的。江都江南的个大片的，阿拉没有大片，比如嘛，看伢都阿家没事搞这个，阿是阿嘛，鲁大金山啊，陶大金树的搞是阿嘛，旅游嘛，阿对呢，多比如嘛，看伢都这个，你比如嘛，搬家比如嘛，看伢都多老的呀，阿龙啊，看伢都嘛奥秘不，他单手看不好不，看用看不好不，单身看不好不，他 generation Z 看。Generation Z 的，阿江潘木娘阿龙阿松达多多看，你妈比都比大也看，你看的，哪个人去你过？他看了表了没？你妈哪个结果？你妈比都比大的个阿龙个单独你娘阿独独个奥丘的看，比爸妈心里的你妈比都比大的个，比瑞妈心里的你妈比都比大的个，单独你娘你妈哪个个奥丘的看。比如露露也这样，屋里收木来看。比如露露表示看呢，阿丹呢，你多来看。给哪样耶？比如阿丹们搞玩具啊，拿出来。比如露露表来也好，搞玩具啊，拿出来。哪样耶？露表来比说话呢？看明露阿家们是公司把个表来是搞老母搞玩具啊，对么不丢？哪样耶？露表来比说话呢？就那露密码比如比大的表来阿丹啊，把阿丹呢？还有没有屁事情呢？阿里阿呀，我个娃子个对面边了。我看明路，阿姐们是讲是的，你妈那个嘛，这样问收养好不？收养阿多撇的，收养钱撇的，谁没收呢？喏，谁没收呢？我阿姐们是讲是阿快多阿快大的阿龙，谁没收呢？谁没高价呢？谁没拿价呢？他只能路阿蛮的样标标了。我看明路，阿姐们是讲是没有来收养别的。不挖别的，不挖别的，慢他了呢，难他了呢，没干不偏的，慢他那个怎么了？皮这个亏不挖这个，皮手要的不挖过，看面路就多了。小马呗，他们先皮的比路路路个看面路个少干的，他们先皮的节奏先皮的比路路路个看面路个少干的，节奏先皮的比路路路也那个看面路个变改的，那个看面路阿龙阿爸嘞。不挖别的，不挖吧嘞，别的，手也打也是样没小，可苗路家。阿库，阿西安那不代表嘛？阿库，他要问孙女坤伢了的，不对嘞，孙女坤伢的。跟，阿牛鸡嘛心里嘞，人家家有问你他那个，没事嘛，阿妹孙女不坤伢的，没事嘛，阿妹阿弟嘛不坤伢的，没事嘛，阿妹，他叫那路，送对坤伢的。他见到那工商那表娘么不？怕不着嘞，怕不着嘞。你妈那个阿婆妈谁在那面打呢？你妈那个阿婆妈，生产比我嘞阿婆古大嘞，可把几个对么表嘞？你妈那个爷的，可把那个爷撇嘞，见到看哪看哪表个嘞？你妈那个爷的吧嘞，可把那个爷撇的。看明路，阿家没事搞事的，阿苏亚的也偏拉的啦嘛，偏拉不拉是吧？格万几个你不嘛，阿弟们比来没？他们和格万几个，看明路阿家没事搞事，阿弟们没比不？阿弟们没比不？旁边路阿弟们没比来？看明路阿家没事搞事的，路他的马撇的，路人的马撇的，阿家怕的马撇的，哪个那个崩个那都撇的，你妈那个我撇死了都撇的。你妈那个也西瓜也绿木也白伢也，你妈那个我也这些西瓜，看那阿龙个撇死了，不会撇的。
Kamiaru ajaran sekarang sih, memang naga mah pertanah siapa yang boleh pilih. Memang biji ya buah pun jodoh tamu gu, soyo tu aw lalai de boleh pilih. Hobi lah, jono kamiaru cai dulu labi dama takai lu ya. Jono kamiaru takai dah, jono kiri masai. Kamiaru jono gu amiu miu lah takai lu ya, kau mana je lu ya. Jono di kamiaru gu bahama mabiojeng, kami jono biome sekarat ini. นายไงเนี่ยประเทศสกาเป็นจันโอเปียวตามมาเพื่อเด็กจันโอเปียวเรื่องสกาดีเนี่ยมานายก็มาตามมูทาร์เลยเนี่ยมาบีดูรูปมาตามมูทาร์เลยจันโอดีอาจารย์พัฒน์ลูกเปียวเลยมั่วบุจันโอดีอาจารย์พัฒน์แลนซิงอุลัยจันโอยูทาร์เลยมั่วบุจันโอดีลูตัดแลนซิงอุลัยยูทาร์เลยมั่วบุอ่ะจันโอเยสเซกุจันโอดีตันข้ามยารูอาจารย์แม่สิกองสิอพยาลูเรดีมิวมิวจันโอรักให้รักใจให้ตอนยาเลยไปจันโอคิวไซซามลูกคิวไซยามเอเชนเลยมั่วบุ พ่อเจ้าเลยดีละอะคุดีเฉยมาดีเนี่ยมาปีดูลูดูกูตานเลยกบ้าจีก็ตีมาปิวเดเฉยเช่นนี้ดูข้ามยารู้อาจารย์แม่สิกองสิวตีมามาปิวบุข้ามยารู้อาจารย์แม่สิกองสิอะคุอาเซียมาตับปิวมาเลยเนี่ยเลยเนี่ยยาดีเอาเมียนตานามาเอาเมียนมูลาสุลเซนจันโอมันนักกักเชื่อมเลยยืดรูปบ่ข้ามยารู้อาจารย์แม่สิกองสิดีนักเรียนเตยามาละเพียวมาละ นักเรียนเตยามาละเพียวมาละเก๋ไม่ใช่บุล่ะนักเรียนเตยามาละเพียวมาละอาเซียมาลูดาเจนสานาทาวดาเจนเนี่ยขมยารู้อาจารย์มาสิกองสิกาอาเซียมาบาลเลยอาเซียนกองสิกาบาลเลยลูดาเจนสานาทาวดาเจนเนี่ยยามานายก็มาจิ้วอะไรกูมิชูไรด้าเลยขมยารู้เว้ยยามานายก็มาจิ้วอะไรกูมิชูยาดูยาดาริกูทวบียงลู ยาดูยาดาริโอตับเพี้ยอาจารย์พะในกุเนี่ยเซ่เก้อารามยามานายเงี้ยเลชีอันนี้ท่าอาเซียมาขมารู้อาจารย์มาสิกองสิกาคุยดูบ่าวันนี้ตัวดูเรื่องของเนี่ยบาลเลยลูดาเนี่ยสานาทาวดาเจนเก้ยามานายเงี้ยมันเลชีพี่เจนี่เดียมีเดียอันนี้ท่าเนี่ยขมารู้อาจารย์มาสิกองสิกาอาเซียมาตัวบิดออกมาเขาเซ่เนี่ยก็ยิ่งยุติละ อารมณ์อยู่จะมาปีเลยเอาไปกูกบ้าจีก็ตีมามาปีกูไอ้รออะคูในที่อาเซียนกูตัวรู้ส่งยาจะได้เนี่ยตัวรู้เลยไม่เอากบ้าจีก็ส่งยาจะได้ไม่ตัวเลยแล้วกบ้าจีก็พับโยเลยลูดาเจนสานาทาวราเจนพี่นี่เลยอันยูจีเนี่ยสกับโยจีอย่างสิบปีเลยอะคูอันยูจีเนี่ยเบ้มาเลเซียก็ ตาตมันนี่ก็สกับพี่ไม่ได้อันนี้จีก็ตาวันชีเรตุรีเนี่ยไปสกับพี่ไม่ได้อันนี้จีก็ท่านนี่ยังไม่รู้กูเนาะอันนี้จีมาชีนี่เลยแต่แกวันจีนี่ก็นี่ยังรู้เลยสิจะสามามิชิบุจะมารู้กูนี่ยังไปว่าจะนรู้กูนี่ยังไปว่าอะไรรู้เลยสิจะสามามิชิบุท่านที่ดีรู้รู้มาพี่เต็มบุท่านรู้ดีรู้รู้มาพี่เต็มบุอะไรมีเว็บอยู่จ้าร้าไปสิเขมารู้อาจารย์มาสิกองสิเนี่ยปัตตาเด เขามารู้อาเซียนสุรินทร์เนี่ยกูอันยูจิกาลู่อยู่เลยสิ่งเดียวที่จะมาไม่ใช่ก็ทำไมยามานายเงี้ยชินิโกะถ้าพ่อจะจ้ารออันยูจิกาเปลี่ยนไปถ้าดีดีลูกพี่นี่เลยดีเกย์ซาดีดีลูกพี่นี่เลยดีอาจารย์มาสิกองเสียยามานายเงี้ยเนี่ยปัตตาบิดทารีพี่นี่เลยไปจ้าอาเซียนนี่ทารีอาทารีพี่เต็นนั่นละดีลูกเว้ยนายเงี้ยอิสุราบาลเลยมาปุ๊กขยาวดีดบอมิวดีดบอมิวสุรากรอดีลูกสิ่งนี้เลยสุราอุระ อันนี้จีมาชินี่เลยตาวันชีเรตุริกาชาบยาเนี่ยมานายไงเนี่ยน่าแก่รักกูชาบยาไอ้รู้อาเซียมาชินี่เลยอาเซียมาชินี่เลยลู่เรียอารมณ์ก้าตัวเองทั้งเราหน้าเนี่ยมาลู่ด้านเนี่ยสานาทาวด้านเนี่ยอ่ะปะมาแต่เกิดจำบุทาร์เนี่ยอันนี้จีอาดูอ่ะเฟรดิโกเซเวนซาร์ได้อันนี้จีอาลู่เรียเนี่ยสกับพี่เจนเลยมาเลเซียตาวันชีเรตุสโลเชียพับพี่เลยสโลเชีย อันนี้จีเนี่ยจะเราด้วยส่งเจนเนี่ยจ้าอันนี้จีเนี่ยตัวเองนี่ท่าบลูชีสว่าจะเราด้าสกับพี่เจนเนี่ยจ้าอารมณ์มีอุปเชลล่ะท่าเว้ยน่าเสียดูเช่นยามาปีดูปีได้เนี่ยสกับพี่เจนเนี่ยจ้ายามาปีดูปีได้แต่บูทอะไรจ้าจ้ายามาปีมาชีเนี่ยก็เช่นกันยังเช่นพม่ามอร์คันเช่นเนี่ยจะเราเรื่อยดีด้วยส่งเจนอะไรจ้าจ้าทำมีอุปเชลล่ะเขามารู้จะมาสิกองสิวด้วยส่งเจนเขามารู้ นายไงยิ่งสุดละจะมาสิกองสิเนี่ยบ้ามามาใส่บุถ้าว่าเปล่าเนาะไอ้เราคุบกะกะลิลิลิบ่เนาะนายไงยิ่งมากะลิลิลิบ่จะเราเข้าไหม
တော့ခမားတို့အကြမ်းမစစ်ကောင်စီအဖွဲ့အကောင်တွေအားလုံးကျွန်တော်ကဟိုကလေးလေးတွေလို့ခေါ်မယ်နိုင်ငံကြီးမှာအင်မတန်ကိုနုနယ်တဲ့ကလေးလေးတွေနော်ကလေးလေးတွေမနုမနက်ကောင်တွေပေါ့နော်အာမနုမနက်ကောင်တွေဟိုဘယ်လိုပြောမလဲနည်းနည်းပါးပါးနိုင်ငံကြီးမှာနေရာမှာပေးလိုက်လို့ရှိရင်စောင့်ရအောင်နဲ့ငိုတက်တဲ့ခမားတို့အကြမ်းမစစ်ကောင်စီရဲ့အကျင့်တွေကိုကျွန်တော်ကအခါတည်းပြောချင်တယ်ပြင်ပါနိုင်ငံကြီးမှာမနှူးမနှက်เนาะနှစ်ချီတွဲလောင်းကိစ္စတွေခမရတို့ပြင်ပါเนาะနောက်ပြတော့မှမနာလို့မုန်တိမှုစိတ်တွေခမရတို့အကြမ်းဆက်ကောင်စီဘက်ကပြင်ပါမပြင်လို့မရအခုလဲခမရတို့အကြမ်းဆက်ကောင်စီကဘဝပြက်တယ်ပြက်တာမှာရစရာမရှိအောင်ဘဝပြက်တာเนาะရစရာမရှိအောင်ဘဝပြက်တာခမရတို့အကြမ်းဆက်ကောင်စီမြန်မာနိုင်ငံကိုတိဆောက်လို့မရခမရတို့အကြမ်းဆက်ကောင်စီနဲ့မြန်မာနိုင်ငံကြီးနဲ့လဲဘာမှလဲမဆိုင်နော်မဆိုင်ဘူးခင်ဗျားတို့ဒီအကြောင်းတရားနဲ့ပတ်သက်ပြီးတော့မှစိတ်ကြိုက်ကျွန်တော်တို့နဲ့ဆွေးနွေးလို့ရတယ်။လာဆွေးနွေးလို့ရတယ်။နော်โอเคခင်ဗျားတို့အကြမ်းဆက်ကောင်စီမြန်မာနိုင်ငံကိုအုတ်ချုပ်လို့ရတယ်ဆိုလို့ရှိရင်အဲ့ဒီအုတ်ချုပ်လို့ရပါတယ်ဆိုပြီးတော့မှအချက်လက်ပြောပြခြင်းတဲ့ကောင်းပြီးဝင်လာခဲ့ကျွန်တော်တို့ဆွေးနွေးမယ်။ဘလို့မှအုတ်ချုပ်လို့မရဘူး။ဘလို့မှအုတ်ချုပ်လို့မရဘူး။နော်ကြားလား။အဲ့တော့ခင်ဗျားတို့အကြမ်းဆက်ကောင်စီကိုအာနေရပေးတယ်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 နေရပေးခြင်းနဲ့ကောင်းတယ်အားလုံးဝင်လာခဲ့ဘလို့မှအုတ်ချုပ်လို့မရဘာကြောင့်လဲတလားမြန်မာနိုင်ငံကိုမြန်မာပြည်သူပဲအုတ်ချုပ်လို့ရတယ်မြန်မာနိုင်ငံရဲ့အနာဂတ်ကိုမြန်မာပြည်သူလူထုကပဲဦးဆောင်လို့ရတယ်ခင်ဗျားတို့အကြမ်းဆက်ကောင်စီဦးဆောင်လို့မရနော်အကြမ်းဆက်ကောင်စီနဲ့မြန်မာနိုင်ငံရေးနဲ့ဘာမှမဆိုင်ဘူးနော်ဟုတ်ပြီလားအဲ့ဒီတစ်ချက်ကိုကျွန်တော်အနေနဲ့ဒါပြောပြခြင်း ਨੇ အဲ့တော့ခင်ဗျားတို့အကြမ်းဆက်ကောင်စီအဖွဲ့ကြီးအားလုံးဒီဘာပဲဖြစ်ဖြစ်ဘဝပြတ်တယ်ပြတ်တယ်ပြတ်တာမှာစုပ်ပြတ်တတ်တဲ့ဘဝအခြေအနေအထိတစ်ခုဒီကိုခင်ဗျားတို့ရောက်သွားတယ်အခုအာဆီယံမှာခင်ဗျားတို့အကြမ်းဆက်ကောင်စီမင်းအောင်လည်းလွှတ်ထားတဲ့ကောင်နေကတိုင်တက်ရမှာလားဖြုတ်ရမှာလားနေကတိုင်တက်ရမှာလားဖြုတ်ရမှာလားအဲ့ဒီပဲနားလေလားနေကတိုင်တက်ရမှာလားဖြုတ်ရမှာလားမြန်မာပြည်ဝဲတရားမှာလားဒါမို့လို့ရှင်တဲခုကမှပဲနေရမှာလားဘလို့ပုံစံနဲ့နေရမှာလဲဘလို့ပုံစံရှိရမှာလဲကဲခမားတို့အကြမ်းမစစ်ကောင်စီဘက်ကလွှတ်လိုက်တဲ့အာဆီယံလွှတ်တော်ကိုယ်စားလှယ်ရဲ့ပုံစံကိုခမားတို့မြင်ကြည့်လိုက်စမ်းမြင်ကြည့်လိုက်ဘလို့ဖြစ်နေမလဲဟိုတယ်မှာအခုချက်ချင်းမဲ့အဝတ်အစားကိုကောက်ထည့်ရတော့မှာလားအခုချက်ချင်းမဲ့ငကတိုင်ကိုတက်ပြီးတော့မှကုတ်အင်းကြီးထောက်ဝဲရတော့မှာလားအခုချက်ချင်းမဲ့ဘုတ်ရှုပ်ကိုစီးရမှာလားချွတ်ထားမှာလားဘလို့ဖြစ်နေရလဲခမရတို့အကြမ်းဆက်ကောင်စီဘက်ကနေပြီးတော့မှလွှတ်ထားလိုက်တဲ့အာဆီယံအထူးကိုယ်စားလှယ်ဆိုတဲ့ပုံစံကိုခမရတို့စဉ်းစားလေဘလို့ပုံစံဖြစ်နေလဲဘလို့ပုံစံဖြစ်နေတယ်လဲဟုတ်ပြီလားအဲ့တော့ကိုလူကိုရဲ့အခြေအနေကိုကိုပြန်ကြည့်လိုက်စုပ်ပြတ်တနေရတယ်အာဆီယံမှာအဲ့လိုမျိုးအာဆီယံမှာပြီးထားတဲ့ခုံနဲ့ခမရတို့အကြမ်းဆက်ကောင်စီနဲ့မတန့်ဘူးပြီးလို့လည်းမရကြားလားပြီးလို့လည်းမရအဲ့တော့ခမားတို့အကြမ်းမစစ်ကောင်စီအဖွဲ့တွေဒီစုပ်ပြတ်တတ်ပါတယ်ဘလို့မှအခြေအနေကလည်းမဟမအောင်เนาะအဲ့တော့အခုဒီနေ့က12ရက်နေ့12ရက်12ရက်နေ့ပေါ့เนาะမနက်ဖြန်မှာ12ရက်နေ့ဆိုတော့မနက်ဖြန်မှာ US မှာကအစည်းအဝေးလုပ်မယ်အဲ့တော့ဒီနေ့က12ရက်နေ့ဆိုတော့ဒီနေ့ကျွန်တော်မြန်မာနိုင်ငံအခြေအနေနဲ့ဆိုလို့ရှိရင်တော့တရက်ကျူစိုးရဲပေါ့เนาะအဲ့တော့ဟိုဘက်နဲ့ဒီဘက်ကတရက်ကျူတရက်နောက်ကျဆိုတော့ဒီနေ့ကအာဆီယံအခြေအနေကဘလို့ရှိတယ်လဲဆိုလို့ရှိရင်အလွတ်တန်းသဘောတွေ့ဆုံကြတာအလွတ်တန်းမှာမလေးရှားကတာဝန်ရှိတဲ့သူတွေကဖိလစ်ပင်းနဲ့အလွတ်သဘောတွေ့လို့ရတယ်ဖိလစ်ပင်းတာဝန်ရှိတဲ့သူတွေကဂျန်နဲ့နိုင်ငံတာဝန်ရှိတဲ့သူတွေနဲ့အလွတ်သဘောတွေ့ဆုံလို့ရတယ်မင်းများလို့ရတယ်စကားပြောလို့ရတယ်အဲ့ဒီအထဲမှာကျွန်တော်တို့ဒီ NUG ကနိုင်ငံခြားရေးဝန်ကြီးဌာနကမက်ဆီမာအောင်နဲ့လေကျွန်တော်တို့အားလုံးကလွတ်လပ်လပ်လပ်စကားပြောကြမှာလွတ်လပ်လပ်လပ်စကားပြောကြတဲ့ခါကျတော့မြန်မာနိုင်ငံရဲ့အခြေအနေသဘောတဘာဝတွေအားလုံးလွတ်လွတ်လပ်လပ်တည်သွားပြီလေအစည်းအဝေးက final ကြီးကမရောက်သေးဘူးဗျာလွတ်လွတ်လပ်လပ်စကားပြောတဲ့အခါကျတော့မြန်မာနိုင်ငံရဲ့အခြေအနေနဲ့အမှန်တရားတွေအကြောင်းကိုဒီနေ့တည်သွားကြပြီဒီနေ့တည်သွားကြပြီအဲ့တော့ဟိုအမေရိကန်ကလည်းအမေရိကန်သူတို့ရဲ့စိတ်သဘောတဘာဝကတစ်ခုခုကိုသူတို့ထောက်ခံတယ်ဆိုလို့ရှိရင်သူတို့တွေဒီလေသူတို့ရဲ့နိုင်ငံရဲ့ဂုဏ်သိက္ခာပြတ်ကျတဲ့လောက်အောင်ကိုသူတို့သွားထောက်ခံတာတော့မဟုတ်တော့ဘူးသူတို့ဒီ NUG ကိုသူတို့ထောက်ခံတယ်ဆိုတာကလည်း NUG ဒီထောက်ခံလို့ရတဲ့အချက်အလက်တွေတိတိကျကျရှိလို့သူတို့ထောက်ခံတာတေချာလို့ထောက်ခံတာနောက်ပြောမှဒီတတ်သိအခိုင်အလုံရှိလို့သူတို့ထောက်ခံတာမှတ်တယ်မ
Matani lolo, Titi Jaja Chilo to Rutaukana. Through my achelati, Titi Jaja Chilo Taukana. Arido, a chamasa council go paja matakan the less re a chow yen eh. And you go paja a taukan as re a chow yah. Manetan jalo she, a she bolime. Same soon eh. Who was Yakuka Kaliri? No, Nangaima. Some matapi matak Kaliri bono. Who was Yakuka? A chamasa council, Yakuka, some matapi matak Kaliri, same soon eh. Pajanes or Kamaria, Nangaima, Samadabu, Pilamadabu, Sagampio Lamadabu, Sagalona, Ma, Walona, Quayam, Pyote, Huba Jaguaga, Meona, Ye, Tumana, Taman, Tat Midi. Same as Sujane. Same as Sujane. No, Minuan, Nangaina Patabdoma, Nachi to a long lady, Naru Pioluya. Hobila, Nachi to a long lady. Ero Huba Jaguaga, Nachi to a long ladies. No, Meona, Ye, Tumana, Tatami, Nachi to a long lady. Samadapi, Meta lady. Do you go, Machida con lady? No, since I am a shiya con lady, same sujane. Jana, Narua, Minugo, Mamomu, Minuya Chinu, Narati, Minu Sanamatabu, Pilamatabu, Nangaima, Nachidu and Lady. Tangan Nasan lady. Jana, Naru Minu, Mau Lazaro, Minu, Mamomu, Minuya, a duke already, Tainpin and Yampin, eh? Minu ready, Nangaima, Mandiao, Mati devu, Mati delu, Minu sere, Minu ore, Minu papas as a sere. Minu komen ye, Maru Nale. Jana, Arang Arus, say sumazu, that Samangaru Mabiao. No, Habila. Say sumazu, the Sama Mabiao. Time a minority, Nangaima, Tangan Nasali, the Pides, Rajang Aruti. Jana, Nangaima minority. Mayenja Busurang Aruti. Habila. Aro Nangayi, Lupiola Bisurane, Yamananga machine, the Kachinkayaka, and Chimpama Murkasha, Along Niyama, Winnie Bian. Along Kuza Sena Biari. Along in Niyama, Generally Anoa Dudua, General Choda in Amquechavane, Sena Biari. Luda Along in Niyama, Winnie Biari. Piloshin, Kavajine, Shemountami, Tuare. No, Piloshin Tidu Luya Atango Amiere, Nasuan, Aranga Ive, Aranga Ive. Pidu Atago, Nasuntama, Nanga Luluya. Pidu Luya Atango, Namasundai, Nanga Lulumia. No. Kamaru a chamasi gonsi, ngama ngui si de, ngama kura de pasan de si de, ngama wai tan de pasan de si de, ngan nai ngai lu lu ya de, ngan nai ngai ochu lu ya de, suru tu ochu de. Piloshi, ngan nai ngai, ngan chi da nai ngai tamari ngame, no, lobi de ngan pasan de pipa wing ngan ngame meo le, no. Piloshi, ngan nai ngai ma au mi la au lu ngan meo le ni broma, lu ta tamari ngame. To alone, you pass some people to load me a yarn, alo alo ale, omnia, the last role, my omnia. Pajale, nanga edi, pidu lulu neve, a sound that day, pidu lulu neve, sign it. Hobila, a rocamaru, a jamma sicosi, lady, tere ye to me, same as soon enough. Hobe yakwakani broma, nachi to a long lady, winchi bro, coma mani, hobe yakwaka hali, nachi to a long nanga eating and nasa lady. Same as soon it, jala. No? Kamaru, a jamasa gonzi, a pair gone lady, Niam yam. Same soon and all. The chili of my subialame, same soon and all, quenno bagwe. Guyai, ni ye, ah, me do say, allow me the chin of subialame. Aruba told that mohari machine. By don't told that mohari machine, tell her. All night do what? All mean chin, do you call by she? All mean it to be got, all mean chin, a do you call by she? Aw mien ne tu ga aw mien jin tin ya li ba shi ye min lo sai suwa mae chain ya mi shi min lo sai kaw mae chain ya mi shi min lo a cha ma sai kaw si phwa kaw ni go nga lo di ga au nong the ma sin sa bi lo ma min lo go dho da thwa ni ya mae a chain ya mi shi ba chaung le ta la nai ngan yi su ra tai pi twa sin sa ara pi du lu twa sin sa ara min lo go sin sa ara ma hob bu min lo ba ka min lo a cha ma sai kaw si li ba ka ni bi lo ma la bi lo ma Boo was a last any day, Yago, Nadua Kansavi, Sinsani Aram, Hobu. Ara Nanga immobile. Nanga is a valley. Time you go Tamutami Sinsania. No, Piroma Pidu Ludu or Tamutami Sinsania. Now Pidu a dog with Tandama came be Kavajine, generally Anuga, Maypoinia. Kavajine a set the topianiara mobu. Kavajine valley, Maypoera. Ara would lower. Minu a Jamasikon City Bacani, Labdoma, Serari, Surari. Orari ngautari ala yu ngaru a khansa bi do ma ngaru ri a long a ho sait pyan lat pyan ne mai tui zwa ne niya ne bwa ko
ြောနေရမဟုတ်ဘူးနိုင်ငံကြီးဆိုတာနော်ကြားလားအဲ့တော့ခင်ဗျားတို့အကြမ်းမစစ်ကောင်စီအဖွဲ့တွေအားသဘောပေါက်နော်အဲ့တော့အကြမ်းမစစ်ကောင်စီကသူကရှုံးနေပြီဖြစ်တဲ့အတွက်ကြောင့်ပြည်တွင်းထဲမှာမဲလာနိုင်တယ်တိုင်းနဲ့ပြည်နဲ့14ခုမှာမဲလာနိုင်တယ်ဘာကြောင့်လဲဆိုတော့မဆားရတဲ့အမဲတဲနဲ့ပတ်လာတဲ့လုံရက်တွေကိုလှုပ်လာနိုင်တဲ့အတွက်ကြောင့်အာဆီယံအရေးမှလည်းအကြမ်းဖက်စစ်ကောင်စီကဘဝပြတ်သွားပြီဘလို့မှလုံလို့မရအာဆီယံအရေးမှအကြမ်းဖက်စစ်ကောင်စီကငကတိုင်ကိုတတ်မှလားချွတ်မှလားချွတ်မှလားကောက်တတ်မှလားအခုပဲကိုအင်းကြီးကောက်ဝဲရမှလားအခုပဲဘွတ်နဲ့ရှွတ်နဲ့ကောက်တတ်မှလားစီးရမှလားမစီးရမှလားစုပ်ပြတ်တတ်နေတဲ့အဖြစ်ကိုရောက်နေတယ်အာဆီယံမှာအကြမ်းဖက်စစ်ကောင်စီဒီဘလို့မှခေါင်းထောင်လို့မရကမ္ဘာတန်တမန်အရေးမှလည်းအကြမ်းဖက်စစ်ကောင်စီဒီခေါင်းထောင်လို့မရအဲ့တော့အကြမ်းဖက်စစ်ကောင်စီကမြန်မာနိုင်ငံမှာရှိနေတဲ့ပြည်ဝင်ရေးကိုမဆားရတဲ့အမဲတဲနဲ့ပတ်ပါလိမ့်မယ်မဆားတဲ့အမဲတဲနဲ့ပတ်ပါလိမ့်မယ်လို့ပြောတဲ့အခါမှာမြန်မာပြည်တွင်းမှာရှိနေတဲ့ပြည်သူလူထုဘဝအများကြီးဒုက္ခပတ်ရှာပါလိမ့်မယ်အဲ့ဒါကိုကျွန်တော်တို့ပြည်သူပြည်သားတွေအားလုံးကပညာဉာဏ်သတိဝိရိယနဲ့ဝိုင်းဝန်းကန့်ကွက်ပါနော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့တစ်ခုပဲမြန်မာပြည်တွင်းမှာပြည်သူပိုင်နဲ့ပြည်သူမြေဆိုတဲ့ဟာကိုကြွေးကြော်ဖို့ပဲကြံတော့တာအဲ့ဒါဒီအောင်ပွဲပဲအဲ့တော့ရှေးလျှောက်ကပြည်သူကဒါဒီတို့ပြည်မြေဒါတို့ပြည်သူလူထုမြေဒါဒီငါတို့ပြည်သူလူထုမြေငါတို့ပြည်သူလူထုပိုင်နဲ့မြေဆိုပြီးတော့မှအဲ့ဒီကြွေးကြော်အတန်ကြီးကိုပဲပြို့ကြံတော့တာအကုန်လုံးကနိုင်နေပြီအဲ့တော့အကြမ်းဖက်စစ်ကောင်စီကဘာလုပ်မယ်ထင်တယ်လဲမဆားရတဲ့အမဲသေးနဲ့ပတ်မဲ့လုပ်ငန်းတစ်ခုကိုသူရွေးမှာမဆိုင်တဲ့အမဲတဲနဲ့ပတ်မယ်။ဘာကြောင့်လဲဒီပွဲမှာဒီအကြမ်းမဆစ်ကောင်စီရှုံးလို့ရှိရင်အကျွေးပေါင်းညောင်များစွာပြည်သူလူထုကအကြမ်းမဆစ်ကောင်စီကိုအများကြီးအရေးယူတော့မှာလေ။အကြမ်းမဆစ်ကောင်စီကိုအတိုးရောအရင်ရောအကျွေးတွေအများကြီးပြန်ယူတော့မှာလေ။အဲ့ဒီတော့အကြမ်းမဆစ်ကောင်စီကသူတို့ရဲ့ဘဝမှာလေငါတို့တွေဒီအကျွေးတွေဒီပြည်သူလူထုစီရဲ့အကျွေးတွေကိုမဆက်ချင်ဘူး။ကဲကြံ့ကြရင်လည်းဖုံပေးအတင်းအကောင်းနေနနာလာမြင့်ဆိုလို့ရှိရင်အကျွေးတွေအများကြီးရှိတယ်။ဟိုအန်အန်ဒီလက်တက်ကလေးကွာသူရှိခဲ့တာ။အများကြီးရှိခဲ့တာ။အဆက်လည်းမရှိဘူးနော်။အဆက်လည်းမရှိဘူး။အဲ့တော့အဲ့လိုမျိုးသူတို့တွေဒီအခုပြည်သူလူထုကဆက်ပြီးတော့မှနိုင်နေပြီ။ပြည်သူလူထုကဆက်ပြီးတော့မှဥစားလာပြီဆိုတော့ဒီကောင်နေဒီအကျွေးရမဆက်ချုံဘူး။အဲ့တော့မဆားရတဲ့အမဲတဲနဲ့ပတ်မဲ့လုပ်ငန်းတွေကိုမြန်မာနိုင်ငံမှာလုပ်မှလိမ့်မယ်။မြန်မာပြည်ထဲမှာလောက်ပါလိမ့်မယ်เนาะအဲ့တော့တလားမကြပါဘူးအကြမ်းမစစ်ကောင်တွေဒီစုပ်ပြတ်တပ်ပြီးရစရာမရှိတဲ့ဘဝအခြေအနေကိုရောက်သွားပါလိမ့်မယ်เนาะဟုတ်ပြီလားအဲ့တော့ဟိုဘက်ရက်ကွက်ကနိုင်ငံရေးတငယ်နှစားလေးတွေနှက်ချီတွဲလောင်းလေးတွေစိတ်မဆိုးနဲ့เนาะနှက်ချီတွဲလောင်းလေးတွေဝင်ပြီးကော်မတ်မှန်နေတဲ့မာအလာရဲ့ဒုမနသားသမီးတွေစာမတက်ပြီမတက်လေးတွေမာအလာရဲ့ဒုမနသားသမီးလေးစာမတက်ပြီမတက်လေးတွေနော်နှစ်ချီတွဲလောင်းလေးတွေတငယ်နှစားလေးတွေစိတ်မဆိုးနဲ့မင်းတို့အဘမင်းအောင်လိုက်ဒီဘာလဲဘဝပြတ်သွားပြီဘဝပြတ်သွားပြီနော်အဲ့တော့ငါပြောမှမင်းတို့သိတာမင်းတို့အယဉ်ညံ့မင်းအောင်လိုက်ဘဝပြတ်တယ်မပြတ်ဘူးဆိုတာနေတိမြန်မာပြောမှမင်းတို့သိတာအဲ့တော့မင်းတို့ဟိုဘက်ကရက်ွက်ကကောင်းနေအားလုံးကအိမတန်ညံ့ဖြစ်နေအိမတန်အုံနောက်ညံ့နေကောင်းနေဘာကြောင့်လဲငါပြောမှမင်းတို့တွေဒီအင်မတန်ညံ့တယ်နေတဲ့မြန်မာပြောမှတိတဲ့ကောင်ကြီးဆိုတော့မင်းတို့ညံ့တယ်အဲ့တော့နေတဲ့မြန်မာရဲ့အုံနောက်ထပ်ကိုမင်းတို့ကနှိမ့်နေတယ်ကြားလားငါတို့ပြည်သူလူထုရဲ့အုံနောက်ထပ်နှိမ့်နေတယ်အဲ့တော့ဟိုဘက်ရောက်ကတငယ်နှစ်စားလေးတွေနော်တငယ်နှစ်စားလေးတွေနောက်ဟိုအပိတူးလေးတွေဟိုဘက်ရကွက်ကတငယ်နှစားအပိတူးလေးတွေစိတ်မဆိုးနဲ့နော်ဟိုဘက်ရကွက်ကဟာဒီမင်းတို့ရှိမှတကယ်အရေးချင်းမရှိဘူးအဲ့တော့တငယ်နှစားဟိုဘက်ရကွက်ကစက်မပြေအဖွဲလေးတွေမင်းတို့အဘမင်းအောင်လိုက်ဒီပါလဲဘဝပြတ်သွားပြီနော်အစိတ်မကောင်းဘဝပြတ်သွားပြီဘာဖြစ်လို့ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ပြည်သူလူထုကိုပုံကန်လို့ဖြစ်တယ်နိုင်ငံတော်ကိုပုံကန်လို့ဖြစ်တယ်အာဆီယံမှာလည်းမင်းတို့အဘမင်းအောင်လိုက်ဒီရစရာမရှိအောင်ဘဝပြတ်သွားပြီမမျော်လင့်နဲ့တော့နော်နောက်ကဘာတန်တမန်ကြီးရကိစ္စမှာလည်းမင်းတို့အကြမ်းမစစ်ကောင်စီမင်းအောင်လိုက်ပြီဘဝပြတ်သွားပြီဟုတ်ပြီလား
အဲ့ဒါကိုမင်းတို့သဘောပေါက်နော်မင်းတို့ဟိုဘက်အကြမ်းမဲ့စစ်ကောင်စီအဖွဲ့တွေအားလုံးအရန်ကြီးကိုတိတ်ဆွာမနေနဲ့မင်းအောင်လိုင်ရဲ့ဘွားကตายရနေတာမဟုတ်မင်းအောင်လိုင်ရဲ့ဘွားဆုတ်ပြတ်တက်နေတာမင်းအောင်လိုင်ရဲ့ဘွားလုံးဝကိုလမ်းငုံပုတ်ဖမ်းနေတာမင်းတို့အကြမ်းမဲ့စစ်ကောင်စီမင်းအောင်လိုင်စိုးဝင်ပြည်တဲ့ရဲ့ဘွားတွေကตายရနေတာမဟုတ်ဘူးตายရနေရလို့ထင်နေရလားအဆင်ပြေနေရလို့ထင်နေရလားမင်းအောင်လိုင်ဘွားဆုတ်ပြတ်တက်နေတာမင်းအောင်လိုင်ဘွားလန်းငပုတ်ဖမ်းနေတာကျလားဟိုဘက်ရက်ကွက်ကအဖွဲ့ကြီးตายရနေတယ်မထင်နဲ့ကျလားအဲ့တော့ဒီနေ့ကမင်းတို့မနာလို့လဲမတက်နိုင်ဘူးလीနော်မင်းတို့အကြမ်းမဲ့စစ်ကောင်စီနဲ့တွေးဆုံနဲ့ပွဲလဲမဟုတ်ဘူးဒီနေ့ကအန်ယူဂျီကနိုင်ငံခြားရေးဝန်ကြီးဌာနမဆင်မအောင်လို့နဲ့တွေးဆုံနဲ့ပွဲကြီးလीနော်တွေးဆုံနဲ့ပွဲမဆင်မအောင်နဲ့ပတ်သက်ပြီးမှအဲ့တော့ဟိုပဲလူတွေလူလူရဲ့အရေးချင်းနဲ့ပြည်စုံတဲ့လူတွေလူအချင်းချင်းတွေ့ကြတာပေါ့နော်လူလူတယောက်ရဲ့ဂုဏ်ရင်းကလက္ခဏာတွေမပြည့်တဲ့ကောင်တွေကိုမခေါ်ဘူးလေနော်အဲ့ဒါစိတ်မဆိုးနဲ့တော့မဆက်နဲ့တော့ဟိုဘက်ကရောက်ကွက်ကကောင်တွေနည်းနည်းပြောချင်းတယ်မဆက်နဲ့တော့မနာနဲ့တိလားဘာဖြစ်လို့လဲဆိုတော့လူရဲ့ဂုဏ်အိမ်သိက္ခာတရားနဲ့မပြည့်တဲ့ကောင်တွေကိုအစည်းအဝေးဘက်မှာမခေါ်ဘူးကွာနောက်နိုင်ငံတကာမှာရှိနေတဲ့လူတွေကလည်းမတွေ့ဘူးကွာတိလားအော်စိတ်သဘောထားမပြည့်တဲ့ကောင်နေကြက်မပြည့်တဲ့ကောင်နေကိုနေရာမပြည့်ဘူးကွာနော်ကြက်ပြည့်တဲ့ကောင်နေစိတ်ပြည့်တဲ့ကောင်နေနော်အဲအဲ့ဒါတွေကိုပဲနေရာပြည့်တာအဲ့ဒါမဆက်ကြနဲ့နော်ဟိုဘက်ရက်ွက်ကတငယ်နှစ်စားလေးတွေနိုင်ငံကြီးနှစ်ချီတွဲလောင်းလေးတွေငါတို့ကအဲ့လိုပဲပြောမှာပဲမင်းတို့ဟိုဘက်ရက်ွက်ကဝင်ဆဲတဲ့ကောင်နေအားလုံးငါကလေမင်းတို့ကလေးလိုပဲမြင်တယ်ကလေးလေးလိုပဲမြင်တယ်စာမတက်ပေမတက်နိုင်ငံကြီးစာမတက်ပေမတက်ကောင်နေအစဲတလုံးကလွဲပြီးတော့မှဘာမှမတက်တဲ့ကောင်းနေ။စာမတက်ပေမတက်ကလေးလေးလူလိုပဲငါမြင်နေ။အားကြောင့်မင်းတို့ကစိတ်မဆိုးဘူး။ကြားလား။စိတ်မဆိုးဘူး။အားကြောင့်မင်းတို့ဟိုဘက်ရက်ွက်ကစာမတက်ပေမတက်နှစ်ချီတွဲလောင်းလေးတွေစိတ်မဆိုးနဲ့။မင်းတို့အကြမ်းစစ်ကောင်စီကိုအာဆီယံကနေရာမပေးဘူး။အာဆီယံကအတိမတ်မပြုတ်ဘူး။ကြားလား။နော်ငါအခုဒီစကားကိုပြောနေတဲ့အခါမှာငါဒေါသအတန်ပစံမှမပေါဘူးမင်းတို့အကြမ်းစစ်ကောင်စီကိုငါတို့ကဒေါသအတန်နေနဲ့ပြောနေတဲ့ဒစံမှမပေါဘူးဘာကြောင့်လဲအမှန်တရားကိုမြန်လို့တဲ့သူတွေကဒေါသထွက်ဆရာမလို့ဘူးမောဟထွက်ဆရာမလို့ဘူးငါတို့မှာဒေါသလည်းမရှိဘူးငါတို့ပြည်သူလူထုမှာဒေါသလည်းမရှိဘူးမောဟလည်းမရှိဘူးလောဘလည်းမရှိဘူးငါတို့ပြည်သူလူထုမှာတိုင်းပြည်ကိုချစ်တဲ့စိတ်နဲ့ပြည်သူလူထုကိုချစ်တဲ့စိတ်နဲ့ဒါပဲရှိတယ်ကျန်တာဘာမှမရှိဘူးအရာရာအလုံးကအီးချမ်းတယ်တိလားအဲ့တော့ဟိုဘက်ရက်ကွက်ကတငယ်နှစ်စားလေးတွေနှစ်ချီတွဲလောင်းလေးတွေစိတ်မဆိုးနဲ့မင်းတို့ရဲ့ဘဝမင်းတို့အကြမ်းမစစ်ကောင်စီရဲ့ဘဝမအားလိုက်ရဲ့ဘဝတည်ဆုတ်ပြတ်တတ်သွားပြီနော်ကြားလားမနက်ဖြန်ဆိုလို့ရှိရင်12ရက်နေ့ပေါ့နော်မအန်ဒီနေ့ကတော့ဒီဘက်က12ရက်မနက်ဖြန်12ရက်ကဟိုဘက်က USA ရဲ့12ရက် USA ရဲ့12ရက်မှာဘလို့အဆုံးဖြတ်တည်ပေးမလဲဆိုတာတခါတည်းပြောလိုက်မယ်နော်မင်းတို့မင်းအွန်လိုင်းနဲ့ပတ်သက်ပြီးဆွေးနွေးမှာမဟုတ်ဘူးမင်းတို့အကြမ်းမဲ့စစ်ကောင်စီမင်းအွန်လိုင်းကိုနာမည်တက်ပြီးဆွေးနွေးမှာမဟုတ်ဘူးမနေ့ပြန်ပြလို့မဲ့အဆွေးနွေးပွဲမှာမင်းအွန်လိုင်းဆိုတဲ့နာမည်တစ်ခုမှမပါဘူးစိုးဝင်းဆိုတဲ့နာမည်တစ်ခုမှမပါဘူးတိတ်ပြီးရင်းကုမ္ပဏီနဲ့ကြားလားဟိုဘက်ရက်ကွက်ကကောင်းနေတငယ်နဲ့စားလေးတွေနိုင်ငံနှစ်ချီတွဲလောင်းလေးတွေငါတော့ဒီလိုပဲခေါ်တယ်ကွာကြားလားကြားလားအဲ့တော့မနေ့ပြန်ကြလို့ရှိရင်တကယ်စံတက်ပေတက်လူတက်တွေကအစည်းအဝေးလုပ်မှာမင်းတို့နိုင်ငံတငယ်နှစ်စားလေးတွေနဲ့ပတ်သက်ပြီးအစည်းအဝေးလုပ်မှာမဟုတ်ဘူးမင်းတို့အကြမ်းမဲ့စစ်ကောင်စီဘက်ကကောင်တွေနဲ့ပတ်သက်ပြီးအစည်းအဝေးလုပ်မှာမဟုတ်ဘူးအစမ်းမတော့ပါမှာမဟုတ်ဘူးမနေ့ပြန်ကိစ္စမင်းတို့အကြမ်းမဲ့စစ်ကောင်စီနဲ့မဆိုင်ဘူးမနေ့ပြန်ကိစ္စမင်းတို့အကြမ်းမဲ့စစ်ကောင်စီတွေနဲ့ပတ်သက်တဲ့စကလုံးတစ်လုံးမှပါမှာမဟုတ်ဘူးကြားလားအဲ့ဒါကိုတိတ်ပြီးရင်ကုမ္ပဏီနဲ့မနေ့ပြန်စနေရက်နေ့ကိုကြားလားအဲ့မင်းတို့ရက်ွက်ကကောင်းနေ။နော်။ရှင်ကုမ္ပဏီနဲ့မင်းတို့မင်းအောင်လိုက်ပြီးဘာဖြစ်လဲ။ဘောကပြက်တယ်။ဆုတ်ပြက်တယ်။ငါတို့ရင်ခုန်နေငါတို့ပျော်တယ်ကွာ။ဘာဖြစ်လဲလဲတလား။မင်းအောင်လိုက်ဆိုတာမြန်မာနိုင်ငံမှာအဓိကမကြောက်ဘူး။မင်းအောင်လိုက်ဆိုတာမြန်မာနိုင်ငံမှာအတော့မဝင်ဘူး။မင်းတို့အကြမ်းမဲ့စစ်ကောင်စီနိုင်ငံရေးတငယ်နှစ်စားနှစ်ချီတွဲလောင်းနေတော်တော်မသိဘူးပေါ့နော်။အရုပ်ပြည်သူလူတွေကမင်းအောင်လိုင်းဆိုတာအတော့မဟုတ်ဘူးစိုးဝင်းဆိုတာအတော့မဟုတ်ဘူးနော်မင်းတို့ဟိုတငယ်နှစ်စားနိုင်ငံ
那几对老婆婆的个咯，不如阿干的叫苗了，不如阿姑来说，俺没丢，俺都比的路段苗了说都没，收文说都没，比来说嘞都没，喏，好不啦？俺都比的路段，俺都比的还是个瓜，俺都比的路段，俺都比的亲戚们收文啥嘞？讲哪？谁没问啥 ？OK， 大伯伯，讲啦，后边一个个谁收你家的啦？后边一个个熬谁钱的啦？谁钱呢？光没谁没那老钱币的，不就不是拿谁家？谁钱啦？后边一个个哩，没有人也独门拿大的米的，收文也独门拿大的米的，你的面貌谁钱谁没那钱币的拿谁家？哥们们拿谁？没谁来马收入。没谁来嘛收入，那谁？喏，没有人也独门拿大米的，收文也独门拿大米的，你的面貌那谁露牙嘞？没瓜，没有谁谁那些，没有碌碌唧唧那谁？没有啊，谁管别的？没有谁他妈包八大米收入钱？瞎逼，他不来的啦！没有没得一个，没有露起那露露牙，没有没家乡的，没有表姐那表露牙，我把他看来表来了。好不啦？你那么难挨，当然是要乌。你嘛难挨也，大家比都噜噜也，那天嘛被洗嘞，比都噜噜是嘛被洗嘞，咋啦？那谁路呀？喏，没有人也独门拿大的米的，收文也独门拿大的米的，谁么收不？那谁路呀嘞？那谁？那奥路呀嘞？阿么嘞？那谁吧？开人家家罗拉塞罗嘛，地人家家罗把皮罗拉塞呀啦，后边一个个还拉塞罗呀嘞，咋啦？后边一个个配的拉塞罗呀喏，哎，拉塞罗呀嘞，外国人拉塞罗呀嘞，办皮不？咋啦？你对面嘛，没弄泡沫是干白白白，白白白白没有那个太空羊毛毛布，没弄一家没事搞事，太空白毛毛布，没弄不留白哥们拉白白，咋啦？没有不露白袄，蓝色色；不露白袄袄，不露白袄袄。没有来太空亚麻毛，没有来太空白麻毛。咋啦？喏，袄我没有不露白蓝色色，不露白标标，不露白尾盘动着动着，没有来太空棉袄，没有来太空白麻毛布。然后接着的嘛嘞，塞路亚喏，大家拢塞路亚嘞，好不啦？然后没有后边一个个高呢。塞路亚嘞 ，welcome， 呗，咋啦？你那不露呗，塞塞没有来的，看过没有？你那不露呗，我不拉皮了嘛，不看不看，你的面貌不露呗，不看不看，没那片没有来，看过没有？所谓看过没有？你那家门是搞的看过没有？你那单家楼我拉塞嘞，你那没那片没有来，看过没有？但伢佬没弄，你的面貌拉比罗嘛恶色，再到了色包中的蓝色瓜，没那片没有了，太过没有。讲哪路，后边一个个搞的，把路为蓝色色，没弄一家没事公司配的太过没有。OK， 多包的呢，继续这么的。哎喽，今天啊，说路线喽，蛮是忙，俺了，阿西也蛮细腻的，前头路单位是不顾的呢。是看表家嘞，孙女家嘞，你妈姨叫你阿老哥，叫那爬山边上俺家没路边，但新新买表买，爬山边上俺家没路，这看嘞是看表比娃比，你妈那个一起牛，十六十六十六呢，喏，没有来弄拿来嘛，毛不，喏，哎喽，俺们有的你妈那个一起牛过，俺们有表边那个娃比，哎喽，没那片阿罗，这看嘞表来没，这么些公司一转，你也没修。家买些东西的，天空那么露头喏，那时候太阳表表了，欧美，你那欧宝马也怪个，没那边比欧美稍微宝马没有来着，天空也白的嘛，升温的天空也白没嘛，对的嘛，是不？没那边比欧美稍微宝马没有来着，天空没露头，升温的天空没白，你那家买些东西的，你也比没天空，但什么我们露头了，但什么我们得头过，咋啦？没那边一样，你那家买些东西的，宝马没啥么？没那天披露没思维啊，没有阿家没思考出来，这什么我没啥，咋啦？啊，没那天呢，对于部门里呢，咋啦？没有阿家没思考的，不会的。那个等个那啥来的，那个那个那去追浪来的，
နိုင်ငံကြီးကြက်မပြည့်တဲ့အဖွဲ့အစည်းတွေအတွက်မနှက်ပြန်ထိုင်ကုန်မရှိဘူးเนาะဟုတ်ပြီလားအဲ့ဒါပဲအဲ့တော့လာဆဲပါလို့ပြောတာလဲလာမဆဲကြအောင်ကဲခွန်နိုင်เนาะခွန်နိုင်ပဲဒီညတော့အဲ့ဒါပဲပြောခြင်းတယ်ခွန်နိုင်အားလုံးเนาะ